အားလုံးပဲမင်္ဂလာပါဗျကျွန်တော်အခုပြချင်တာကတော့ Acer Swift 3ပေါ့နော်အဲ laptop လေးကိုကျွန်တော် SSD M2 SSD installation လုပ်တဲ့ဘိုင်းကိုပြသွားပေးပါပြီးတော့10 Gen 9GB ဆိုတော့နည်းလေးလေ generation လည်းမြင့်တယ်လို့ model လေးလည်းတက်သေးတယ်ဗျအရင်ဆုံးကျွန်တော်တို့ laptop မှာရှိတဲ့ screw တွေကိုဖြုတ်လိုက်ရအောင်ဗျအဲ့တော့ဒီ Acer Swift 3မှာရှိတဲ့ screw လေးတွေက star screw လေးဖြစ်တာဖြစ်တဲ့အတွက်တေချာ view design နဲ့ဖြုတ်ရပါတယ်ဗျကိုအကုန်လုံးဖြုတ်ပြီးတဲ့အခါမှာကျွန်တော်ကတော့စုပ်ခွက်ကလေးနဲ့ကျွန်တော်မပြီးဖြုတ်တယ်ဗျနည်းနည်းလေးတော့အားလေးနဲ့ထည့်ပေးရပါတယ်ဗျဒါကတော့ကျွန်တော်စုပ်ခွက်ကလေးနဲ့ကျွန်တော်ကာဗာဖုံးကိုဖြုတ်လိုက်တာဖြစ်ပါတယ်ဗျဒီစုပ်ခွက်ကလေးပါအဲ့တော့ကျွန်တော်အခုbattery clip ကိုအရင်ဆုံးဖြုတ်ပါတယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကွန်ပျူတာဖုန်းဖွင့်ပြီးတာနဲ့အရင်ဆုံးစလုပ်တင်တာ battery ဖြုတ်တင်တာပါကျွန်တော်128 M2 SSD လေးကိုကျွန်တော် installation လုပ်တာဖြစ်ပါတယ်ဒီနေရာလေးမှာတက်ဆင်မှာဖြစ်ပါတယ်အရင်ဆုံးစပူလေးကိုလှည့်ပြီးတော့ကျွန်တော်တက်ဖို့ဖြုတ်လိုက်ပါတယ်ဗျဒီချာလေးကို view design နဲ့ထည့်ပြီးတော့ဖြည့်သွင်းလိုက်ပါဗျာပြီးရင်ကျွန်တော်စပူလေးကိုထပ်လိုက်ပါတယ်အဲ့တော့ M2 SSD ကိုကျွန်တော် installation လုပ်တာတော့မခက်ပါဘူးဗျာလွယ်လွယ်လေးပါအဓိကတော့ PC ဖြုတ်တဲ့နေရာမှာသတိထားဖို့ပါအားလုံးတက်ဆင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ battery လေးငုပ်လေးကိုပြန်တက်ပါတယ်ပြီးရင်ဖုန်းလေးကိုပြန်ပိတ်ပါတယ်ဗျဖုန်းလေးကိုပိတ်ပြီးတာနဲ့ကျွန်တော်တို့သက်ဆိုင်ရာစကူလေးတွေကိုတော့စနစ်တကျပြန်တက်ဆင်ပေးလိုက်ရင်ဒါကကျွန်တော်တို့ဒီ Acer ထဲမှာကျွန်တော်တို့ M2 SSD လေးကိုထည့်သွင်းပြီးသားဖြစ်သွားပါပြီဗျတက်တဲ့ခါမှာလည်းတေချာ view design ပြန်ပြီးတော့တက်ဖို့လိုပါတယ်ဗျကျွန်တော်စပူလေးတွေကိုတေချာတက်ပြီးပြီဆိုတာနဲ့ power clock လေးကိုဖွင့်လိုက်လို့ရပါပြီဗျအဲ့တော့ကျွန်တော် M2 SSD ထဲမှာတော့ Windows 11တင်ပြီးသားဖြစ်တာဖြစ်တဲ့အတွက် power ဖွင့်လိုက်တာနဲ့ Windows တက်လာမှာဖြစ်ပါတယ်ဗျဆိုရင်တော့ကျွန်တော်ဒီစာလေးမှာ M2 SSD ကျွန်တော်တက်ဆင်ပြီးသားပဲဖြစ်ပါတယ်ဗျအားလုံးမဲ့ဆင်ပြေကြပါစေဗျ